မင်္ဂလာပါခလေးတို့ဒီနေ့ဆရာကသင်ယူသည့်စတုထာလန်သင်ချာအခန်းနှစ်မြင်းကရအကြောင်းကိုစာမျက်နှာ12ကနေ14အထိသင်ကြားမှာဖြစ်ပါတယ်။ဒီသင်ခန်းစာကိုသင်ကြားရတဲ့ရည်ရွယ်ချက်ကတော့မြင်းကရတွေကိုကြည့်ပြီးအချက်အလက်တွေကိုဖတ်တတ်ဖို့အချက်အလက်တွေကိုအခြေခံပြီးမြင်းကရတစ်ခုကိုဆွဲသားတတ်ဖို့နဲ့အချိန်ပြောင်းလဲမှုအပေါ်မူတည်ပြီးမြင်းကရတွေကိုအတိတ်ပဲကောက်ယူတတ်စေဖို့ပဲဖြစ်ပါတယ်။ပထမဆုံးကျောင်းသုံးစာအုပ်စာမျက်နှာ12မှာဖော်ပြထားတဲ့ပုံလေးကိုကြည့်ကြည့်အောင်ပုံမှာဆိုရင်မန္တလေးမြို့ရဲ့လအသီးသီးအလိုက်အပူချိန်တွေကိုဖော်ပြထားတာတွေ့ရပါမယ်။တလကနေ12လအထိလအသီးသီးလိုက်အပူချိန်တွေကိုဇယားဆွဲပြီးတော့လည်းဖော်ပြထားပါတယ်။ပေးထားချက်တွေကိုဘယ်လိုဂရမ်မျိုးသုံးပြီးဖော်ပြနိုင်လဲဆိုတာကိုစဉ်းစားကြည့်ကြရအောင်။ပေးထားတဲ့ဇယားမှာဆိုရင်လအလိုက်အပူချိန်တွေပါဝင်ပြီးအပူချိန်ကိုတိုင်းတဲ့သင်္ကေတတစ်ခုဖြစ်တဲ့ဒီဂရီစင်တီဂရိတ်နဲ့ဖော်ပြထားတာကိုတွေ့ရပါလိမ့်မယ်။အခုဖော်ပြထားတဲ့ပုံလေးမှာကြည့်မယ်ဆိုရင်လည်းအောက်ဖက်မှာလတွေနဲ့ဘေးဘက်မှာတော့အပူချိန်တွေကိုဖော်ပြထားတာတွေ့ရပါမယ်။ဇယားမှာပေးထားချက်အရတလပိုင်းရဲ့အပူချိန်ဟာ22ဒီဂရီစင်တီဂရိတ်ရှိတာကြောင့် graph ရဲ့တလပိုင်းတိုင်မှာအပူချိန်ကို22ဒီဂရီစင်တီဂရိတ်အထိအရောင်ခြယ်ထားတာတွေ့ရပါလိမ့်မယ်။အဲ့ဒီလိုပဲနှစ်လပိုင်းရဲ့အပူချိန်က25ဒီဂရီစင်တီဂရိတ်ဖြစ်တာကြောင့်နှစ်လပိုင်းတိုင်ကို25ဒီဂရီစင်တီဂရိတ်အထိအရောင်ခြယ်ထားတာတွေ့ရပါမယ်။ကျန်တဲ့လတွေမှာလည်းလအသီးသီးလိုက်အပူချိန်တွေကိုတိုင်အလိုက်အရောင်ခြယ်ထားတာကိုတွေ့ရပါလိမ့်မယ်။ဒီဂရက်ပုံလေးကကလေးတို့အနေနဲ့တတိယတန်းမှာသင်ယူပြီးခဲ့တဲ့ဘာဂရက်ကိုဖော်ပြထားတာပဲဖြစ်ပါတယ်။ဒီဘာဂရက်အပြင်ဘလူးဂရက်မျိုးစားတွေရှိသေးလဲဆိုတာကိုဆရာနဲ့အတူဆက်ပြီးတော့လေ့လာကြည့်ကြရအောင်။အခုပုံလေးမှာဆိုရင်မန္တလေးမြို့ရဲ့လစဉ်အပူချိန်ကိုဖော်ပြထားပါတယ်။အပူချိန်ပြောင်းလဲမှုတွေကိုဖော်ပြခြင်းတဲ့အခါမျိုးမှာဒီလိုမျိုးမြင်းနဲ့ဆွဲထားတဲ့ graph တွေကိုအသုံးပြုလို့ရှိပြီးတော့ဒီလို graph မျိုးတွေကိုမြင်း graph လို့ခေါ်ပါတယ်။ဒီမြင်း graph ကိုကြည့်ပြီးတော့အခုဖော်ပြထားတဲ့မေကွန်းလေးတွေကိုဆရာနဲ့အတူဖြေကြည့်အောင်။မေကွန်းကာကြီးအရအလျားလိုက်မြင်းပေါ်ကစကေးတွေကိုကြည့်မယ်ဆိုရင်ဇန်နဝါရီလကနေဒီဇင်ဘာလအထိလာလိုက်ဖော်ပြထားတာကိုတွေ့ရပါလိမ့်မယ်။မေကွန်းခါခွေးအရာဒေါင်းလိုက်မြင်းပေါ်မှာရှိတဲ့စကေးတွေကိုကြည့်တဲ့အခါမှာတော့အပူချိန်ဒီဂရီစင်တီဂရိတ်တွေကိုတွေ့ရတာဖြစ်ပါတယ်။မေကွန်းကားငယ်မှာတော့နိုဝင်ဘာလမှာရှိတဲ့အပူချိန်ကိုမေးထားတာကြောင့်နိုဝင်ဘာလရဲ့စကေးကောကနေဖော်ပြထားတဲ့အမှတ်အထိတည့်တည့်ကြည့်ရပါမယ်။အဲ့ဒီနောက်မှာတော့အပူချိန်ဒီဂရီစင်တီဂရိတ်တွေကိုဖော်ပြထားတဲ့ဘေးဘက်တည့်တည့်ကိုကြည့်လိုက်မယ်ဆိုရင်နိုဝင်ဘာလရဲ့အပူချိန်ဖြစ်တဲ့26ဒီဂရီစင်တီဂရိတ်ကိုရရှိမှာပဲဖြစ်ပါတယ်။ကလေးတို့သတိထားကြည့်ရမှာကတော့ graph မှာအမှတ်အသားပြထားတဲ့ကိန်းဂဏန်တဲ့ထဲမှာမကြဘဲနဲ့အမှတ်အသားပြထားတဲ့ကိန်းဂဏန်နှစ်ခုကြားမှာရှိနေတဲ့အကွက်ကလေးတွေမှာကျနေမယ်ဆိုရင်တော့အမှတ်အသားပြထားတဲ့ဂဏန်တစ်ခုနဲ့တစ်ခုကြားကွာဟချက်တွေအရအကွက်ကလေးတွေရဲ့စကေးကိုရေးထွက်ပေးရမှာဖြစ်ပါတယ်။နိုဝင်ဘာလရဲ့အပူချိန်ဟာ25နဲ့30ကြားမှာရှိပြီးတော့အမှတ်အသားပြကိန်းဂဏန်တစ်ခုနဲ့တစ်ခုကြားမှာအကွက်ကလေး5ကွက်ရှိတဲ့အတွက်အကွက်ကလေးတစ်ကွက်ကို1ဒီဂရီစင်တီဂရိတ်အဖြစ်ရေးတွက်ရမှာဖြစ်ပါတယ်။အမှတ်အသားပြကိန်းဂဏန်မရေးထားပြင်မယ်လေ25ပြီးနောက်တစ်ကွက်မှာရေးထားတာဖြစ်တဲ့အတွက်ကြောင့်26ဒီဂရီစင်တီဂရိတ်ရှိတယ်လို့သိရမှာဖြစ်ပါတယ်။ဆက်ပြီးတော့မေကွန်းကကြီးမှာဆိုရင်အပူချိန်29ဒီဂရီစင်တီဂရိတ်ရှိတဲ့လတွေကိုမေးထားတာဖြစ်တဲ့အတွက်ကြောင့်ဘေးဘက်မှာရှိတဲ့အပူချိန်ဖော်ပြထားတဲ့အမှတ်အသားပြကိန်းဂဏန်30ကိုတကွက်လျှော့တဲ့အကွက်ကနေအမှတ်အထိတည့်တည့်ဆွဲပြီးမှအောက်ဖက်တည့်တည့်ကိုကြည့်မယ်ဆိုရင်အဖြေကိုရရှိမှာပဲဖြစ်ပါတယ်။အခုဆရာရှင်းပြထားတဲ့အတိုင်း29ဒီဂရီစင်တီဂရိတ်ရှိတဲ့လတွေကိုကြည့်လိုက်မယ်ဆိုရင်မတ်လနဲ့အောက်တိုဘာလတွေဖြစ်တယ်ဆိုတာကိုတွေ့ရပါလိမ့်မယ်။မေကွန်းကအရာဘယ်လမှာအပူချိန်အမြင့်ဆုံးဖြစ်တယ်ဆိုတာကိုသိလို့တဲ့အတွက် graph ပေါ်မှာဆွဲသားဖော်ပြထားတဲ့မြင်းတွေရဲ့အမြင့်ဆုံးနေရာကိုပထမဦးစွာရှာပါမယ်။ပြီးသွားတော့မှလကိုပြန်ရှာရမှာဖြစ်ပါတယ်။အခုပေးထားတဲ့ပုံကိုကြည့်လိုက်မယ်ဆိုရင်အမြင့်ဆုံးအပူချိန်က33ဒီဂရီစင်တီဂရိတ်ဖြစ်ပြီးတော့အဲ့ဒီအမှတ်နဲ့တဲတဲမှာရှိနေတဲ့လကိုကြည့်လိုက်မယ်ဆိုရင်တော့ April လဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်။မြင်းကရက်နဲ့ဖော်ပြထားတဲ့မန္တလေးမြို့ရဲ့အပူချိန်ပြောင်းလဲမှုကိုလေ့လာပြီးခဲ့တဲ့နောက်မှာတော့မြင်းကရက်တစ်ခုမှာဆိုရင်မြင်းဆောင်ဟာပြောင်းလဲတဲ့နှုံထကိုဖော်ပြတာဖြစ်ပြီးတော့မြင်းတစ်ခုပုံမှန်ဆောင်းနေလေပြောင်းလဲမှုပုံများနေလေဖြစ်တဲ့ဆိုတာကိုမှတ်သားထားရပါမယ်။အပြောင်းလဲမရှိတဲ့အခြေအနေတွေမှာ
မြင်းတွေကမဆောင်မဲနဲ့ရေပြင်ကြီးအတိုင်းရှိနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒီချက်ကိုနားလည်သွားပြီဆိုလို့ရှိရင်တော့အခုမေကွန်းလေးတွေကိုရှေ့ကမြင်းကရက်ကိုကြည့်ပြီးတော့ပြန်ဖြေကြည့်ကြပါဦး။ဒီတစ်ခါမှာတော့တောင်ကြီးမျိုးရဲ့လစဉ်အပူချိန်ကြီးကိုမြင်းကရက်နဲ့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။ဒီမြင်းကရက်ကိုလေ့လာပြီးတော့ဆရာနဲ့အတူမေကွန်းလေးတွေဖြေကြည့်ကြပါမယ်။မေကွန်းကာကြီးအတွက်အပူချိန်အပြောင်းလဲမရှိတဲ့လတွေကိုရှာကြည့်တဲ့အခါမှာတော့26ဒီဂရီစင်တီဂရိတ်ကိုဖော်ပြတဲ့မြင်းကမဆောင်မဲတရှိနေတာကိုတွေ့ရတဲ့အတွက်ကြောင့်အပူချိန်အပြောင်းလဲမရှိဘူးလို့သိနိုင်ပါတယ်။ရေပြင်ကြီးတိုင်းရှိနေတဲ့မြင်းတွေရဲ့အောက်ဖက်မှာရှိတဲ့လတွေကိုကြည့်တဲ့အခါမှာတော့9လ7လ9လကိုတွေ့ရတဲ့အတွက်ကြောင့်အဲ့ဒီလတွေကအပူချိန်အပြောင်းလဲမရှိတဲ့လတွေလို့ပြောနိုင်မှာဖြစ်ပါတယ်။တနည်းပြောရမယ်ဆိုလို့ရှိရင်ဇူလိုင်လကနေပြီးတော့စက်တင်ဘာလအထိအပူချိန်အပြောင်းလဲမှုမရှိဘူးလို့လည်းပြောလို့ရပါတယ်။မေကွန်းခါခွေအရအပူချိန်မြင့်တက်မှုအများဆုံးရှိတဲ့လကိုသိလို့တဲ့အခါမှာတော့တက်သွားတဲ့မြင်းတွေကအဆောင်ဆုံးမြင်းကိုရှာကြည့်မယ်ဆိုရင်အဖြစ်ရရှိလာမှာပဲဖြစ်ပါတယ်။အဆောင်ဆုံးတက်သွားတဲ့မြင်းက2လနဲ့3လကြား3လနဲ့4လကြားမှာတွေ့ရတာဖြစ်တဲ့အတွက်ကြောင့်အပူချိန်မြင့်တက်မှုအများဆုံးရှိတဲ့လတွေလို့ပြောလို့ရပါတယ်။နောက်တနည်းပြောရမယ်ဆိုရင် February လကနေ April လထိအပူချိန်မြင့်တက်မှုအများဆုံးဖြစ်တယ်လို့ပြောလို့ရပါတယ်။ဒါအပြင်အပူချိန်ကျဆင်းမှုအများဆုံးလတွေကိုသိလို့တဲ့အခါမှာတော့အဆောင်ဆုံးဆင်းသွားတဲ့မြင်းရှိတဲ့10လနဲ့17လကြား17လနဲ့12လကြားမှာတွေ့ရမှာပဲဖြစ်ပါတယ်။ပြောရမယ်ဆိုလို့ရှိရင်အောက်တိုဘာလကနေဒီဇင်ဘာလအထိအပူချိန်အများဆုံးကျဆင်းသွားတယ်လို့ပြောလို့ရပါတယ်။ဇင်ရရဲ့သင်ခန်းစာပို့ချချက်ကိုဒီမှာပဲရနာလိုက်မှာဖြစ်ပါတယ်။နောက်စာသင်ခြင်းကြမှာပြန်လည်ဆုံတွေ့ကြရအောင်